တမိုင်းတစ်ချောင်းဈေးကြီးဆုံးဘောလုံးကြာစီကိုဘယ်သူဝစ်ခဲ့တာလဲပရိသတ်များလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဘောလုံးလောကမှာပရိသတ်တွေအနေနဲ့ကိုအားပေးတဲ့အသင်းရဲ့ဂျာစီအိုင်နော့ကစားသမားတယောက်ရဲ့ဂျာစီတွေကိုအလွယ်တကူဝယ်ယူစုဆောင်းနိုင်ပါပြီဖန်ဘာရှင်းမဲ့ဖြစ်ဖြစ်ပလေယာဘာရှင်းမဲ့ဖြစ်ဖြစ်ဝယ်ယူနိုင်တယ်လို့ကိုတက်နိုင်တဲ့မွေပမာဏကိုလိုက်ပြီးထုတ်လုပ်ခဲ့တဲ့နေရာလိုက်ဝယ်ယူအားပေးနိုင်ပါတယ်ဒါပေမဲ့ကစားသမားတွေကွင်းထဲမှာတကယ်ဝစ်ခဲ့တဲ့ဂျာစီကိုရရှိဖို့ကတော့တကယ်ခက်ခဲတယ်လို့အဲ့ဒီဂျာစီကိုရရှိထားသူကလည်းတကယ်ကိုကံကောင်းလို့ပါတယ်။ဘာကြောင့်လဲဆိုတော့ကွင်းထဲမှာဘောလုံးကစားနေတဲ့ကစားသမားတယောက်မဟုတ်ပဲပြင်ပကပရိသတ်တယောက်အနေနဲ့သူတို့အားပေးရတဲ့အိုင်ဒေါ်ကစားသမားတယောက်ရဲ့ဂျာစီကိုအမှတ်တရရခဲ့ဘူးရင်အဲ့ဒီကစားသမားရဲ့ကြော်ကြားမှုနဲ့အဲ့ဒီဂျာစီဝစ်ဆင်ခဲ့တဲ့ပွဲလိုက်နောက်တစ်ချိန်ချိန်မှာအဲ့ဒီဂျာစီကိုပြန်ပြီးလေလံတင်ရောင်းချနိုင်ပါတယ်။ဒါဆိုရင်ဘောလုံးသမိုင်းတစ်လျှောက်မှာဈေးကြီးဆုံးဘောလုံးဂျာစီကဘယ်သူဝစ်ခဲ့တဲ့ဂျာစီများဖြစ်မယ်ထင်ပါသလဲမာရာဒိုနာရဲ့ဂျာစီလားဂျိုဟန်ခရိုက်ရဲ့ဂျာစီလားရော်နယ်ဒိုမက်ဆီဇီဒန်တို့ဝစ်ဆင်ခဲ့တဲ့ဂျာစီများလားဒီဗီဒီယိုလေးကိုအတူတူကြည့်ပြီးအဖြေရှာကြည့်လိုက်အောင်နော်ဘောလုံးသမိုင်းတစ်လျှောက်ဈေးကြီးဆုံးဂျာစီက1980ကမ္ဘာဖလားဘောလုံးပွဲအပြင်အီတလီတင်းနဲ့ရင်ဆိုင်ခဲ့တဲ့ပွဲစဉ်မှာဘရာဇီးကနေဝင်ကစားသမားပီလီဝစ်ဆင်ခဲ့တဲ့ဂျာစီဖြစ်ပါတယ်အဲ့ဒီဂျာစီရဲ့တန်ကြီးဟာဒေါ်လာ 238,000 ကျပ်မြန်မာငွေအားဖြင့် 3,500 ဝန်းကျင်တန်ကြီးရှိနေပါတယ်။1980ကမ္ဘာမလားဖိုင်နယ်ဘောလုံးပွဲအပြီးမှာအီတလီသင်းသားတစ်ယောက်ဟာပီလီနဲ့ဂျာစီချင်းအမှတ်တရလဲလှယ်ခဲ့ပါတယ်။သူကအဲ့ဒီဂျာစီကိုနှစ်ပေါင်း30ကျော်ထိန်းသိမ်းထားပြီးနောက်ပီလီရဲ့ဂျာစီကိုဝယ်ယူခြင်းပါတယ်ဆိုတဲ့ကြော်ညာကိုတွေ့ရှိခဲ့ပါတယ်။ဒါကြောင့်လည်းသူကချက်ချင်းဆိုသလိုဂျာစီကျွမ်းကျင်သူတွေမှတစ်စင်းရောင်းချခဲ့တာဖြစ်ပါတယ်။ဂျာစီစုဆောင်တဲ့သူတွေကြားမှာကြီးမားတဲ့ဈေးကွက်တစ်ခုကလည်းရှိနေပါတယ်။တချို့လူတွေဆိုရင်ဂျာစီစုဆောင်တဲ့သူတွေကိုလိန်ညာဖို့စ조사ခဲ့တာမျိုးရှိပါတယ်။ဘာကြောင့်လဲဆိုတော့ဂျာပါတီရောက်ကွင်းထဲမှာဝစ်ဆင်ခဲ့တဲ့ဂျာစီတစ်ထည်ဟာသူ့ရဲ့နာမည်ကြော်ကြားမှုနဲ့သူဝစ်ဆင်ခဲ့တဲ့အချိန်လိုက်ဈေးကောင်းရနိုင်လို့ပဲဖြစ်ပါတယ်။ဒါဆိုရင်1998ကမ္ဘာဖလားတုန်းကပြင်သစ်ကဏ္ဍဝင်ဇီဒန်ဝစ်ဆင်ခဲ့တဲ့ဂျာစီကရောအခုချိန်ထိရှာတွေ့ခြင်းမရှိဘဲပျောက်ဆုံးနေတာဖြစ်ပါတယ်။နမေကျော်ဂျာစီစုဆောင်သူတူဦးဖြစ်တဲ့ဂျင်မာလိုင်းတွေကတော့ဇီဒန်ရဲ့ဂျာစီကိုတရားရောက်ကလာရောက်ရောင်းချတာနဲ့ကြုံတွေ့ခဲ့ပူပါတယ်ကျွန်တော်ထင်အဲ့လူကဇီဒန်မိသားစုနဲ့ဆက်နွယ်တဲ့သူဖြစ်ဖို့များပါတယ်ဒါပေမဲ့နမေကြီးဂျာစီစုဆောင်သူတွေနဲ့ကျွမ်းကျင်သူတွေကဒီဂျာစီဟာဘရာဇီးသင်းကိုအနိုင်ရတော့ကဇီဒန်ဝစ်ဆင်ခဲ့တဲ့ဂျာစီဖြစ်တယ်ဆိုတာကိုတက်တည်မပြနိုင်ခဲ့ဘူးလို့ဆိုပါတယ်1998ကမ္ဘာပလာအောင်ပွဲညမှာပြင်သစ်ကဏ္ဍဝင်ဇီဒန်ရဲ့ဂျာစီဟာအခိုးခံလိုက်ရတာဖြစ်မယ်လို့နီးစပ်တဲ့အတိုင်းဝိုင်းကသုံးသပ်ပြောဆိုနေပါတယ်ဇီဒန်ဟာအဲ့ဒီပွဲစဉ်မှာဘရာဇီးအသင်းသားတစ်ယောက်နဲ့ဂျာစီချင်းလဲလှယ်ခဲ့ပြီးဘရာဇီးအသင်းသားဘက်မှာလက်ရှိဂျာစီ30ရရှိခဲ့ပါတယ်။ဘောလုံးလကမှာနေမကပါဘူး။တခြားအာဂန်စာလောကမှာရှိတဲ့နာမည်ကျော်ရဲ့ဂျာစီတွေဟာလည်းဈေးကွက်ထဲမှာတန်ချင်းမြင်ပါပါတယ်။လက်ရှိမှာနာမည်ကျော် NBA ကျော်မော်တူဖြစ်တဲ့ LeBron James ရဲ့ကျော်နံပါတ်နဲ့နာမည်ရေးနှိပ်ထားတဲ့ဂျာစီဟာဒေါ်လာ9,500တန်ချင်းရှိနေပါတယ်။ဒါဆိုရင်အာဂန်စာသမိုင်းတစ်လျှောက်ဈေးကြီးဆုံးဂျာစီရဲ့တန်ချင်းကဘယ်လောက်များဖြစ်မယ်ထင်ပါလား။ဒေါ်လာ 3.8 သန်းမှာဒီဂျာစီကိုနာမည်ကျော်ဘေ့စ်ဘောကစားသမားဘေဘီရုတ်ဝစ်ဆင်ခဲ့တဲ့ဂျာစီပဲဖြစ်ပါတယ်။နာမည်ကျော်ဟော်ကီချန်ပီယံတယောက်ဖြစ်တဲ့ပေါ်ဟန်ဒါဆန်ရဲ့ဂျာစီကလည်းဒေါ်လာ 10 သန်းတန်ကြီးရှိပါတယ်။နာမည်ကျော်ဘတ်စကတ်ဘောအကျော်မော်တူဦးဖြစ်တဲ့မိုင်ကယ်ဂျော်ဒန် 84 အိုလံပစ်မှာဝစ်ဆင်ခဲ့တဲ့ဂျာစီကတော့ဒေါ်လာ 28,200 တန်ကြီးရှိပါတယ်။တကယ်လို့တင်သားဂျာစီတွေကိုစုဆောင်ရတာဝါသနာပါသူတယောက်ဖြစ်တယ်ဆိုရင်တင်စုဆောင်ထားတဲ့ဂျာစီတွေကိုလုံလုံခြုံခြုံသိမ်းထားဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ဒါရီဟာဈေးကွက်ထဲမှာဈေးကောင်းရနေလို့ပဲဖြစ်ပါတယ်။